မင်းဝတ်ဖို့အဝတ်အသစ်တွေကြိုက်တာတစ်ထည်ရွေးလိုက်ဒီတစ်ထည်ပဲယူမယ်အရှင်မင်းကြီးအရှင်မထွက်သေးရင်ကျမဘလို့အဝတ်လဲရမလဲဒီနေရာကငါတို့ရဲ့အိတ်ခမ်းတော်ပဲပြီးတော့အခုမင်းကအယုတ်လေးတရုပ်ဖြစ်နေတာမဟုတ်လားငါတို့ကမင်းကိုစိတ်ဝင်စားမယ်လို့ထင်နေတာလားသူပြောတာကြတော့ကျမစိတ်ထဲမှာတခါတည်းអော်လိုက်မိတယ်ဟင်းငါဘလို့လို့အယုတ်ဖြစ်သွားတာလဲအဲ့ဒီအချိန်မှာအပြင်ဘက်ကအတန်ထွက်လာတယ်အရှင်မင်းကြီးကျမမတရားဆွဆွဲခံရပါတယ်အမကြီးမြန်ဝင်ခံလိုက်တာကောင်းမယ်နော်နန်းတော်ကလူတွေရှာဖွေပြီးဝိဇာအယုတ်ကိုတွေ့သွားရင်ပိုဆိုးသွားလိမ့်မယ်မဟုတ်ဘူးလားအရှင်မင်းကြီးဝိဇာအယုတ်ကျမမျက်လုံးကြီးဝိုင်းသွားတယ်ဟင်းသူတို့ပြောနေတာငါအကြောင်းလားခဏလောက်စဉ်းစားပြီးတော့ရုတ်တရက်တစ်ခုတတိယသွားတယ်ဒီဇလန်းကဘာလို့ဒီလောက်ရင်းနှီးနေတာလဲအမဘာရွယ်ချက်နဲ့ကျမကိုအယုတ်ဖွက်ထားတယ်လို့ဆွဆွဲရတာလဲအရှင်မင်းကြီးကျမအတွက်တရားမျှတမှုရှာပေးပါအဲ့ဒီအချိန်မှာကျမကောင်းတဲ့မိုးချိုးပြစ်တယ်လို့ဖြစ်သွားတယ်ဟာဒါဖြိုးဝက်အချစ်ရဲ့ကံကြမ္မာဝိတ္ထုမဟုတ်လားမင်းညကမအိပ်ပဲဖတ်ခဲ့တဲ့စာအုပ်မဖြစ်နိုင်ဘူးငါစာအုပ်ထဲဝင်သွားတာလားကျမထိတ်လန့်နေတော့တစ်ဖက်ကလူတစ်ယောက်ရဲ့မျက်နှာကိုမြင်လိုက်ရတယ်အိုးဒီလူကတော်တော်ချောတာပဲဒါပေမဲ့သူ့အတန်ကအေးဆက်နေတယ်ဖြူမိဖုရားဒီရုပ်အကြောင်းအရင်ရှင်းပြစမ်းပါဦးမင်းငါတို့ကိုဒီလောက်တောင်မုန်းနေတာလားအရှင်မင်းကြီးကကျမဟာမဟုတ်ပါဘူးတယောက်ကကျမကိုချောက်ချထားတာပါငါတို့လည်းမင်းကိုယုံချင်ပါတယ်ဒါပေမဲ့ဒီပေါ်ကလက်ရေးကိုတော့မမှတ်မိဘူးလို့ပြောလို့မရဘူးလေအရှင်မင်းကြီးကျမကိုရှင်းပြခွင့်ပေးပါဒါပေမဲ့မင်းကြီးကလက်မြောက်လိုက်တယ်ကိုရန်တော်ရီဖြူမိဖုရားကမော်ပညာသုံးပြီးကျင်းစာတိုက်ခဲ့တဲ့အဖြစ်ကြီးတဲ့ချက်ချင်းဖမ်းခေါ်သွားလူတွေအရင်ကသွားပြီးတဲ့နောက်ထွက်သွားစီပြီးနောက်အယုတ်ကိုသာစူးစိုက်ကြည့်နေခဲ့တယ်သူမကစိတ်ထဲတွင်ထိတ်လန့်စွာတွေးမိတယ်ဘာလို့ငါ့ကိုဒီလောက်စိုက်ကြည့်နေတာလဲတခုခုသတိထားမိသွားပြီလားမထိတ်လန့်နဲ့သူငါ့ကိုစမ်းတက်နေတာပဲသို့တော်ဘယင်ကရုတ်တရက်အေးဆက်သောအတန်ဖြင့်ပြောလိုက်တယ်ဟန်ဆောင်နေတာရက်လိုက်တော့တရေကောင်မင်းအခုလေးတင်လှုပ်ရှားတာကိုငါတို့ကိုယ်တိုင်မြင်ခဲ့တယ်စကားပြောစမ်းမဟုတ်ရင်မင်းကိုမိရှုပ်ပစ်ဖို့ငါတို့အပြစ်မတင်နဲ့ဝိညာဉ်ချင်းစာအယုတ်မဟုတ်ဘူးဆိုတာလားထို့နောက်သူကဆက်မေးသည်မင်းနောက်ွယ်မှာဘယ်သူရှိနေတာလဲဒါမှမဟုတ်မင်းကိုထိန်းချုပ်နေတဲ့သူကဘယ်သူလဲအမှန်တိုင်းပြောစမ်းကျမမော်ပညာလည်းမတက်ပါဘူးဘယ်သူကမှချင်းစာမတိုက်ဘူးဘယ်သူကမှလည်းမထိခိုက်စေဘူးကျမအိပ်ပျော်သွားရုံပဲပြီးတော့နိုးလာတဲ့အခါဒီရုပ်ရဲ့ခန္ဓာကိုယ်ရဲ့ရောက်နေခဲ့တာပါကျေးဇူးပြုပြီးကျမကိုယုံပေးပါသို့တော်ဘယင်ကလွယ်လွယ်နဲ့မယုံခဲ့ပြီမင်းကရန်သူတွေဆေးလွတ်ထားတဲ့ရုပ်တရုပ်မဟုတ်ဘူးလို့ဘယ်လိုအာမခံနိုင်မလဲမင်းမှာအပြစ်မရှိဘူးဆိုရင်တော့ဘယင်၏အတန်ကပို၍လေးနဲ့လာပြီးသူမ၏ကံကြမ္မာကိုဆုံးဖြတ်မိမိခွန်းကြီးတစ်ခုဆက်လက်ထွက်ပေါ်လာတော့သည်ဘယင်ကသူမကိုစူးစိုက်ကြည့်ရင်ပြောလိုက်တယ်မင်းမှာအပြစ်မရှိဘူးဆိုရင်တော့မကောင်းတဲ့ရွေချက်ရှိတဲ့တယောက်ကမင်းကိုအသုံးချနိုင်သေးတယ်မင်းကိုမင်းတက်တည်ပြဖို့ခွင့်ရတစ်ခုပဲပေးမယ်မဟုတ်ရင်ဖျောင်းနိုင်တဲ့မိဖို့ကြကတစ်ခုရွေးလိုက်ထိုစကားကြားပြီးသူမစိတ်ထဲတွင်အမြန်တွေးလိုက်တယ်ဝတ္ထုတွေကိုကူးပြောင်းဝင်ရောက်လာတာပါလို့ပြောလို့မရဘူးပြောရင်တော့သူယုံမှာမဟုတ်ဘူးဒါကြောင့်ချက်ချင်းဇလန်းတစ်ပုတ်ဖန်တီးလိုက်တယ်ကျမကကောင်းကင်ဘုံကဆင်းသက်လာတဲ့နတ်သမီးတစ်ပါးပါစံတက်မှုတစ်ခုခံယူဖို့လူလောကကိုဆင်းလာခဲ့တာပါဒါပေမဲ့မတော်တဆတစ်ခုခုဖြစ်သွားပြီးကျမရဲ့ဝိညာဉ်ကဒီချိန်စာအယုတ်ထဲကိုရောက်သွားတာပါဘယင်ကမျက်ခုံးပစ်လိုက်တယ်နတ်သမီးဟုတ်လားငါတို့ကိုအယူလုပ်နေတာလားသူမကတင်းငင်ဟန်ဆောင်ရင်းဆက်ပြောတယ်ကျမရဲ့နှဆွမ်းတွေပြန်မရသေးလို့အခုဒီလိုပုံစံဖြစ်နေတာပါခဏတာတိတ်ဆိတ်သွားပြီးနောက်ဘယင်ကမမျှော်လင့်ထားတဲ့စကားကိုပြောလိုက်တယ်ကောင်းပြီဒီတစ်ခါတော့မင်းကိုယုံလိုက်မယ်အယုံနဲ့သမီးသူမစိတ်ထဲမှာအံ့ဩသွားတယ်ဟန်ဒီအာနာရှင်ကတကယ်ယုံသွားတာလားမဟုတ်သေးဘူးတေချာပေါက်ဟန်ဆောင်နေတာပဲပို့ပြီးတတိထားရမယ်ဘယင်ကထပ်မေးလိုက်ပါတယ်ကောင်းကင်ဘုံမှာမင်းကဘာနဲ့သမီးလဲကျမကမိဖုရားကြီးရဲ့အနားမှာစက်ပြေခပ်ပေးတဲ့နတ်သမီးပါဘယင်ဤနှလုံးသားကထူးဆန်းစွာတောက်ပလာပါတယ်သူမကမကြင်မနှက်ဖြစ်ပြောလိုက်တယ်ဒီအဝတ်တွေဝတ်ရတာတကယ်ကိုမသက်မသာဖြစ်တယ်နော်ဘယင်ကဘေးတွင်ရက်နေသောအစီကံကိုလှမ်းကြည့်လိုက်တယ်လျံမင်းရဲ့အမိန့်ကိုစောင့်နေပါတယ်ဘယင်မင်းမြတ်သူမအတွက်အဝတ်စားအသစ်တွေချုပ်ပေးလိုက်ပါအမိန့်တိုင်းမှာချက်ချင်းစီစဉ်လိုက်ပါမယ်ထို့နောက်ဘယင်ကအယုတ်ကိုကြည့်ပြီးပြောလိုက်တယ်အယုတ်ကိုဒီမှာပဲထားခဲ့သူမကတန်တရားဖြစ်မေးလိုက်တယ်ဒါပေမဲ့ဘယင်ကအေးဆေးစွာရှင်းပြတယ်လျံကငါတို့ရဲ့ယုံကြည်အားဆုံးလူယုံတော်ပဲသူ့ရှိမှဟန်ဆောင်နေစရာမလိုဘူးဘယင်ထွက်သွားပြီးနောက်သူမကနက်နက်ရှိုင်းရှိုင်းတက်ပြင်းချလိုက်တယ်ဒီလိုပုံစံနဲ့ဆိုလူတွေကိုလွယ်လွယ်ကူကူခြောက်လက်မိနိုင်တယ်ငါတော့စောစောမသိချင်သေးဘူးကြောက်စရာကောင်းတဲ့အာနာရှင်ကြီးလည်းနောက်ဆုံးတော့ထွက်သွားပြီပဲအဲ့ဒီအချိန်မှာရုတ်တရက်အတန်သူမကောင်းထဲမှာပေါ်လာတယ်မင်္ဂလာပါ host system ရှောင်းကျူးကတင့်ကိုဝန်ဆောင်မှုပေးရန်တင်ရှိနေပါတယ်သူမမျက်လုံးတောက်ပသွားတယ်ဟို system တစ်ခုလားဒါဆိုငါအတွက်ကြည့်ခုတ်ပေါ့ငါ့ကိုလူပုံစံပြန်ဖြစ်အောင်ကူညီပေးနိုင်မလား system ကချက်ချင်းပြန်ဖြေလိုက်တယ်ဝမ်းနေပါတယ်လက်ရှိအချိန်မှာ house ကိုလူခန္ဓာကိုယ်ပြန်လည်ရရှိအောင်မလုပ်ပေးနိုင်သေးပါဘူးဒါပေမဲ့ mission တွေကိုအောင်မြင်စွာပြီးမြောက်သွားရင် house အနေနဲ့လူခန္ဓာကိုယ်တစ်ခုပြန်လည်ရရှိနိုင်မှာဖြစ်ပါတယ်ဒါပေမဲ့ system ကဆက်မပြောသေးခင်သူမကစိတ်ပြတ်သွားပြီးပြောလိုက်သည်ထားလိုက်တော့ငါ့ကိုတေးခွင့်ပဲပေးလိုက်ပါ system ကဆက်ရှင်းပြလိုက်တယ် mission တွေပြီးမြောက်တိုင်းခွင့်တွေရရှိမှာဖြစ်ပါတယ် point မောင်းထဲမှာတော့ house ကိုလူပုံစံပြန်ဖြစ်စေနိုင်တဲ့ပစ္စည်းတွေလည်းရှိပါတယ်သူမရဲ့မျက်လုံးများချက်ချင်းတောက်ပသွားတယ်တကယ်လားဒါဆိုဗာ mission တွေလုပ်ရမှာလေဒီကဘာရဲ့အဓိကဆက်ဆောင်ရှောင်းလင်းကိုဘယင်ကောင်းတစ်ပါးဖြစ်လာအောင်ကူညီပေးရမှာပါထိုစကားကြားသည်နဲ့သူမအံ့ဩသွားတယ်ဟာ Secret Love Destiny ဝတ္ထုရဲ့အဓိကဆက်ဆောင်ကစိတ်တမင်းသားရှာမင်းဟောမဟုတ်ဘူးလားဘယ်လိုလှုပ်ဆောင်လင်းဖြစ်နိုင်မှာလဲ system မင်းမနေပြီချင်းနဲ့ system ကချက်ချင်းညင်းဆိုလိုက်တယ်အမှားမရှိပါဘူးဒီကဘာငယ်ရဲ့ heavenly တယောက်ကနေရှောင်းကျူကိုဓာတ်ရိုက်ပြောထားတာဖြစ်ပါတယ်ကံကြမ္မာကရွေးချယ်ထားတဲ့တကယ်အဓိကဆက်ဆောင်ကရှောင်းလင်းပဲဖြစ်ပါတယ် house ကသူ့ကိုလူဆိုးဆက်ကောင်လို့နားလည်မှားခဲ့တာပါအကြောင်းကတော့သူ့ရဲ့ကံကြမ္မာကိုတစုံတစ်ယောက်ကမကောင်းတဲ့ရည်ရွယ်ချက်နဲ့လူယူသွားခဲ့လို့ပဲအဲ့ဒီအတွက်သူဟာတဖြည်းဖြည်းအမှောင်ဘက်ကိုကြားရောက်ပြီးလူဆိုးတစ်ယောက်ဖြစ်သွားခဲ့တာပါသူမကကောင်းကြီးလိုက်တယ်ဒါဆိုအဖြစ်မှန်ကဒီလိုကိုထို့နောက်လက်ရှိဇလန်းချိန်တွေကိုပြန်စဉ်းစားလိုက်တယ်အခုထွက်ကတော်တော်လေးရှိရောက်နေပြီမိဖုရားယူနဲ့စိတ်တမင်းသားတို့လည်းချစ်ကြိုက်နေကြပြီဒါပေမဲ့သူမစိုးရိမ်နေသေးတယ်ဒါပေမဲ့ရှောင်းလင်းကရက်ဆက်တယ်တွေးစားတယ်ဒီလိုလူကိုဘယင်ကောင်းတစ်ပါးဖြစ်လာအောင်ပြောင်းလဲပေးဖို့ကတကယ်လုပ်နိုင်ပါမလားသူမမသိလိုက်ခင်မှာပဲပုံမခက်ခဲတဲ့ mission တစ်ခုကသူမကိုစောင့်ကြိုနေတော့တယ်သူမက mission အကြောင်းစဉ်းစားရင်စိတ်ရှုပ်နေခဲ့သည်နည်းနည်းတော့ပြင်းနေပြီထိုအချိန်တွင်အစီကံကအဝတ်အစားအသစ်များယူလာသည်ဟာအဝတ်အသစ်တွေရောက်ပါပြီတစုံရွေးလိုက်ပါသူမကချက်ချင်းလက်ညှိုးထိုးလိုက်တယ်ဒီတစုံပဲထို့နောက်ဘယင်ကိုကြည့်ကမကြေမနက်ပြောလိုက်သည်ဘယင်မင်းမြတ်မထွက်သွားရင်ကျမဘလို့အဝတ်လဲရမှာလဲဘယင်ကအေးဆေးစွာပြန်ဖြေတယ်ဒီနေရာကငါတို့ရဲ့အိတ်ခမ်းပဲပြီးတော့အခုမင်းကအယုတ်တရုတ်တာဖြစ်နေတယ်ငါတို့ကမင်းကိုတကယ်စိတ်ဝင်စားမယ်လို့ထင်နေတာလားထိုစကားကြတော့သူမရှက်သွားပြီးအဝတ်နောက်တွင်ပုံလိုက်တယ်ဘယင်ကအံ့ဩသွားတယ်ဘာလို့ပုံနေတာလဲပြီးနောက်ခေါင်းခါကပြောလိုက်တယ်ကောင်းပြီငါတို့ထွက်သွားမယ်ဘ
ဘယင်ထွက်သွားသည်နှင့်သူမကတက်ပြင်းချပြီးတီးတိုးပြောလိုက်တယ်တကယ်ချောလိုက်တာသူမ၏မျက်နှာပေါ်တွင်အပြုံးလေးပေါ်လာတယ်ထို့နောက်အကြံတစ်ခုရုတ်တရက်ပေါ်လာတယ်ဘယင်မင်းမြတ်မှာ Imperial Aura ဧကရက်အရှိန်အဝါအရန်အားကောင်းတယ်ဒီနဲ့သမီးကမော်စွမ်းအားမြင်မြန်ပြန်ရချင်မင်းမြတ်နားမှာနေပြီးအဲ့ဒီ Imperial Aura ကိုအသုံးပြုကလေ့ကျင့်ရမယ်ဒါမှလူပုံစံကိုမြင်မြန်ပြန်ရနိုင်မှာသူမမသိလိုက်သေးတာကဒီဆုံးဖြတ်ချက်က mission အတွက်တာမဟုတ်ပဲသူမနဲ့ဘယင်ကြားဆက်ဆံရေးကိုလည်းတဖြည်းဖြည်းပြောင်းလဲသွားစီတော့မှာဖြစ်ပါတယ်သူမကဘယင်ကိုယုံကြည်မှုအပြည့်နဲ့ပြောလိုက်တယ်ဒီနဲ့သမီးကမင်းမြတ်နားမှာနေပြီးလေ့ကျင့်ဖို့လိုပါတယ်အခုကျမရဲ့မော်စွမ်းအားကအားနည်းနေသေးပေမဲ့မင်းမြတ်ကိုကာကွယ်ပေးနိုင်စွမ်းတော့ရှိပါသေးတယ်ဘယင်ကမျက်ခုံးပင့်လိုက်တယ်ငါတို့ကိုကာကွယ်ပေးမယ်ဟုတ်လားသူ၏အတန်ထဲတွင်မယုံကြည်မှုရောနှောနေတယ်သို့တော်သူမကရင်ကိုမမှတ်ထားပြီးပြန်ပြေးတယ်ဒီနဲ့သမီးကိုအထင်မသေးပါနဲ့ကျမကဗီဒင်ဟောနိုင်တယ်ကံကြမ္မာတွက်ချက်နိုင်တယ်အပေါ်မှာရှိတဲ့နက်ခတ်တပေရာကိုသိတယ်လို့အောက်ကပထဝီဝင်ကိုလည်းသိတယ်ကျမရဲ့စွမ်းရည်တွေကမင်းမြတ်တင်ထားတာထက်အများကြီးပိုကျပြတ်ပါတယ်ထို့နောက်အခွင့်အရေးကိုအမိအယဖမ်းလိုက်တယ်မင်းမြတ်သာကျမကိုအနားမှာဆက်နေခွင့်ပေးမယ်ဆိုရင်ဒီနဲ့သမီးကမင်းမြတ်ရဲ့နိုင်ငံတော်အကြံပေးစရာတော့ state preceptor အဖြစ်အမှုထမ်းဖို့အပြည့်အဝဆန္ဒရှိပါတယ်ဘယင်ကသူမကိုအချိန်တန်ကြာစိုက်ကြည့်နေခဲ့တယ်ခမ်းမာရဲတွင်တိတ်ဆိတ်မှုကြီးစိုးနေပြီးနောက်ဆုံးတွင်သူကအေးဆေးစွာပြောလိုက်တယ်ခွင့်ပြုတယ်ဒီနေ့ကစပြီးမင်းဟာငါတို့ရဲ့ state preceptor ပဲသူမခဏလောက်အံ့ဩသွားတယ်ဟင်းဒီလောက်လွယ်လွယ်ယုံလိုက်တာလားသို့တော်ဘယင်ဤနှလုံးထဲတွင်စူးစမ်းမှုနဲ့တတိထားမှုကရှိနေစေဖြစ်ပါတယ်သူယုံသွားတာလားဒါမှမဟုတ်သူမကိုအနားမှာထားပြီးစောင့်ကြည့်နေတာလားဘယ်သူမှမသိသေးဘူးဒါပေမဲ့အဲ့ဒီနေ့ကစပြီးအယုံနဲ့သမီးလေးဟာ Igrai ဤအနီးကပ် state preceptor အဖြစ်နန်းတော်ထဲမှာနေထိုင်ခွင့်ရသွားခဲ့တယ်ဘယင်ကသူမကိုလေးနဲ့စွာကြည့်ပြီးတတိပေးလိုက်သည်မင်းပြောခဲ့တဲ့စကားကိုမှတ်ထားပါငါတို့အမုန်းဆုံးကတစ္ဆာဖောက်တဲ့သူတွေပဲထိုစကားကြားသည်နှင့်သူမစိတ်ထဲတွင်ဝတ္ထုတွေကဇလန်းကိုပြန်တတိရသွားတယ်ဝတ္ထုထဲမှာရှောင်းလင်းကအရန်ဆွဲလန်းတတ်တဲ့သူချစ်ခဲ့တဲ့မိဖုရားရဲ့နှလုံးသားထဲမှာသူမရှိဘူးဆိုတာသိသွားတဲ့အချိန်နောက်ဆုံးမှာသူမပေးတဲ့အစိတ်ခွက်ကိုကိုယ်တိုင်လက်ခံတောက်ခဲ့သေးတယ်တကယ်သနာစရာကောင်းတဲ့ဇက်ကောင်ပဲအချိန်နှဲငယ်ကြာပြီးနောက်သူမနဲ့ဘယင်ကစစ်တူရင်ကစားနေကြတယ်ပွဲပြီးသွားချိန်တွင်ဘယင်ကသဘောကျစွာပြောလိုက်တယ်ကောင်းတယ် state preceptor ရဲ့စစ်တူရင်အရေးချင်းကတကယ်ထူးချွန်တယ်သူမကမျက်နှာမပြတ်ပဲပြန်ပြေးခဲ့တယ်ပုံမှန်စစ်မှာပဲဒါပေမဲ့စိတ်ထဲမှာတော့ဘယင်မင်းမျက်နှာကိုအထင်မသေးအောင်နည်းနည်းအစွမ်းပြထားတာပါမဟုတ်ရင်ဒီ state preceptor ယာဒူးကိုလေးစားမှာမဟုတ်ဘူးထိုအချိန်တွင်ဘယင်ကစိတ်ဝင်စားစွာမေးလိုက်တယ်အိုးဒါဆို state preceptor ရဲ့မော်စွမ်းအားတွေပြန်ကောင်းလာပြီလားသူ၏မျက်လုံးများကစူးစမ်းလိုစိတ်ဖြင့်တောက်ပနေတယ်သူမပြောထားတဲ့နတ်သမီးဆိုတဲ့အကြောင်းကိုဘယင်ကအစကတည်းကအပြည့်အဝမယုံကြည်ခဲ့သေးပေအခုတော့သူမမှာတကယ်ပဲထူးခြားတဲ့စွမ်းအားတွေရှိသလားဆိုတာစမ်းသပ်ချင်လာပါတယ်ဘယင်ကစစ်တူရင်ပွဲအနိုင်ရပြီးနောက်ကျင်းနဲ့စွာပြောလိုက်တယ် state preceptor ငါတို့ဆန္ဒရှိတဲ့၍မင်းကငါတို့နဲ့စစ်တူရင်ကစားပေးရမယ်သူမ၏မျက်နှာချက်ချင်းပြတ်သွားတယ်ဘာလဲအဲ့ဒါကဆုလားပြစ်တယ်လားဘယင်ကရင်လိုက်ပြီးဆက်ပြောတယ်အခုတော့မင်းရဲ့ကတိကိုဖြည့်ဆည်းရမယ့်အချိန်ရောက်ပြီသူမကချက်ချင်းတည်ကြည်သောအမှုအရာဖမ်းလိုက်တယ်ကောင်းပါပြီဒီနေ့သမီးကမင်းမြတ်အတွက်ဗီဒင်ဟောပေးပါမယ်စိတ်ထဲမှာတော့တကယ်တော့ဘာဗီဒင်မှမဟုတ်ဘူးဝတ္ထုတွေကဇလန်းကိုတိထားတာပဲရှိတာတစ်ဖက်မှာတော့ဘယင်ကသူမကိုစူးစမ်းနေတယ်ဒီကောင်မလေးကတောင်ပေါ်ကဝိညာဉ်တကောင်မတော်တဆအသိဉာဏ်ရတာများလားသူမကလက်ချောင်းလေးများလှုပ်ရှားဟန်ဆောင်ပြီးအလေးနဲ့ပြောလိုက်တယ်မမ်မွန်ပန်းကန်ဆိုးချိန်စာကအနောက်တောင်ဘက်ရေကန်နားကဝင်းထဲမှာဖုံးကွယ်နေတဲ့ကျဲစင်ပေါ်ကိုဝင်ရောက်နေတယ်ဘယင်ကမျက်မှောင်ကျုပ်သွားတယ်အဲ့ဒါဘာတိတ်ပဲလေအချိန်ထဲမှာပဲမိဖုရားလူနေထိုင်ရအဆောင်တွင်မင်းသားကြီးကျမမင်းကိုအရန်လွမ်းနေခဲ့တာစစ်တမင်းသားကပြုတ်ဝက်စွာရောက်လာပြီးသူမနဲ့တွေ့ဆုံနေတယ်မိဖုရားလူကရုတ်တရက်တစ်ခုခုကိုကြားလိုက်တဲ့ဖြင့်အလန့်တကြားပြောလိုက်တယ်မကောင်းတော့ဘူးဦးရီတော်လေးရောက်လာပြီမြန်သွားတော့ဒီမှာရှိနေတာကိုသူမမြင်စေရဘူးသူတို့နှစ်ဦးအလင်းအမြန်ခွဲခွာလိုက်ကြပြီဦးလေးလီအန်ကုလကမုံများယူလာပြီးတွေ့ဆုံတယ်မိဖုရားလူခက်ခဲခဲ့ရပါတယ်ဘယင်မင်းမြတ်ကမိဖုရားကိုစိုးရိမ်နေတော့မှာပဲဒီမုံတွေကိုလည်းမိဖုရားကြိုက်မှန်းသိလို့ကျွန်တော်ကိုကိုယ်တိုင်ပို့ခိုင်းလိုက်တာပါမိဖုရားလူဤမျက်နှာပေါ်တွင်ပျော်ရွှင်သောအပြုံးတစ်ခုပေါ်လာတယ်ဝဲထို့နောက်မျောလင်းချက်ဖြင့်မေးလိုက်တယ်ဦးလေးလီဘယင်မင်းမြတ်ကကျွန်မကိုနန်းတော်ပြန်ခေါ်ဖို့မင်းကိုလွှတ်လိုက်တာလားဦးလေးလီကခေါင်းခါလိုက်တယ်မဟုတ်ပါဘူးဒီအမှုကိုအပြည့်အဝမစုံစမ်းရသေးပါဘူးဒါကြောင့်မိဖုရားကြီးဒီမှာနောက်ထပ်အချိန်နေဖို့လိုပါသေးတယ်မိဖုရားလူကစိတ်ကက်သွားတော့လေအပြင်ပန်းမှာတော့ငြိမ်သက်စွာနေလိုက်တယ်ဒါဆိုဘယင်မင်းမြတ်ကကျွန်မကိုဘယ်ချိန်ကြောက်မှလွှတ်ပေးမယ်လို့ပြောခဲ့သေးလဲဦးလေးလီကလေးနဲ့စွာပြန်ဖြေတယ်စိတ်ချပါမိဖုရားကြီးဘယင်မင်းမြတ်ကအမှန်တရားကိုတေချာပေါက်ဖော်ထုတ်ပေးပါလိမ့်မယ်မိဖုရားကြီးရဲ့ဂုဏ်သိက္ခာနဲ့နာမည်ကောင်းကိုလည်းကာကွယ်ပေးမှာပါသို့တော့ဦးလေးလီမသိတာကသူကာကွယ်ဖို့စူးစမ်းနေတဲ့မိဖုရားလူဟာတကယ်တော့ကြီးမားတဲ့လှုပ်ဝက်ချက်တစ်ခုကိုဖုံးကွယ်ထားသူဖြစ်နေခဲ့တယ်။ပေါ်သွားရင်တော့ပြီးပြီ။ထိုချိန်တွင်ဘယင်ကဦးလေးလီကိုကြည့်ပြီးပြောလိုက်တယ်။မိဖုရားလူကတကယ်ပဲဦးရီတော်ပြုစုပြောထောင်ခဲ့တဲ့သမီးကောင်းတစ်ယောက်ဖြစ်တာလား။အတန်ထဲတွင်တန်တရားအနေငယ်ပါဝင်နေတယ်။ထို့နောက်ချက်ချင်းအမိန့်ပေးလိုက်တယ်။ဒီကိစ္စကိုဆက်ပြီးစုံစမ်းပါ။အဲ့ဒီယောက်ျားကဘယ်သူလဲဆိုတာငါတို့သိချင်တယ်။ထိုစကားကြားသည်နှင့်အယုံနဲ့သမီးလေးဝမ်းသာသွားတယ်။ဂုံယူပါရဲ့ house plot correction progress 90 points ရရှိပါတယ်။သူမမျက်လုံးများတောက်ပသွားတယ်။90 points တောင်ရတာလား။ system ကဆက်ပြောတယ်။ point shot တွင် shape shifting ပြောင်းချထားပါတယ်။အသုံးပြုပါကလူပုံစံအဖြစ်ယာယီပြောင်းလဲနိုင်ပါတယ်။သူမချက်ချင်းစိတ်လှုပ်ရှားသွားတယ်။တကယ်လား။ဒါဆိုငါအယုတ်ဘဝကနေခဏလောက်လွတ်မြောက်နိုင်ပြီပေါ့။နောက်ပြီးလူတိုင်းလာပြီးမြစ်တာချင်းချောက်တာတွေကိုလည်းမခံရတော့ဘူး။ mission ကအနေငယ်သာတိုးတက်သေးပေမဲ့သူမအတွက်တော့လူပုံစံပြန်ရနိုင်မဲ့ပထမဆုံးမျှော်လင့်ချက်ရလာခဲ့ပြီပဲဖြစ်ပါတယ်